ဖေဖော်ဝါရီလ၂၀၂၄ခုနှစ်ကစားပြီးတော့ကာယကံရှင်ကသတင်းစာကတဆင့်တာတောင်းပန်ဖို့တောင်းဆိုထားပါတယ်။ဒါပေမဲ့စီတီမတ်တာဝန်ရှိသူတွေအနေနဲ့ကာယကံရှင်ပေါ်အချင်းချင်းတောင်းပန်ခဲ့ပြီးဖြစ်တာကြောင့်ကာယကံရှင်တောင်းဆိုတဲ့အတိုင်းသတင်းစာကတဆင့်တောင်းပန်မှုကိုပြုလုပ်တော့မှာမဟုတ်ဘူးလို့စီတီမတ်ရုံချုပ်က Marketing Director ဒေါ်မေဇင်ဆိုတက်က11 Media ကိုပြောပါရယ်။စီတီမတ်တာဝန်ရှိသူတွေအနေနဲ့ပြဿနာဖြစ်ပေါ်ပြီး36နာရီခန့်အတွင်းမှာပဲတောင်းပန်မှုတွေကိုအချင်းချင်းပြုလုပ်ပြီးဖြစ်တယ်လို့ပြောပါရယ်။ဒါ့အပြင်စီတီမတ်တာဝန်ရှိသူတွေကကာယကံရှင်ဖြစ်သူကိုရုံးစာနဲ့တောင်းပန်စာပေးပို့ခဲ့တဲ့ဇန်နဝါရီလ9ရက်နေ့ညဘက်မှာပဲကာယကံရှင်စေတက္ကသိုလ်ဆီယာမရဲ့ဌာနမှူးထံသွားရောက်တွေ့ဆုံကဆီယာမဘက်ကမှန်ကန်ပြီးစီတီမတ်ဘက်ကသာမှားယွင်းခဲ့တာဖြစ်တယ်လို့တောင်းပန်စာပေးပို့ထားကြောင်းကိုတောင်းပန်စာမိတ်တူနဲ့တူရှင်းလင်းပြောကြားခဲ့တယ်လို့လည်း Marketing Director ဒေါ်မေဇင်ဆိုထက်ကပြောပါတယ်။ဆီယာမကသူ့အတိုင်းဝိုင်းနဲ့ရှိတော့သူ့အတိုင်းဝိုင်းကသူ့ဟောဆင်းတဲ့စကားကိုဟိုဖေးပူရပေါ့နော်။ဆီယာတောင်းမှုဖေးချောင်းတိုင်းဝိုင်းနားမှာရှိတဲ့တောင်းမှုလို့အမလို့ကသူ့ရဲ့ထက်တာမှုရှိကိုအဲ့ညာရင်းနဲ့ပါပဲဆီယာမကိုတောင်းပန်စာပေးရနေပါမယ်ညာရင်းချင်းမလို့တွားတွေ့ပြီးတော့ထက်ပြီးတော့တောင်းပန်ထားတာရှိပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့။အော်အမလို့ဒီဖြစ်တဲ့ပေါ့နော်။ဒီစဖြစ်ပြီးတော့36နိုင်လောက်အတွင်းကိုအမလို့ဘက်ကဟိုစဖြစ်ပြီးစဖြစ်ဖြစ်ချင်းနဲ့အမလို့ရဲ့ security team ကတောင်းပန်တယ်ဘန့်မန်နေဂျာတောင်းပန်တယ်။နောက်သူတို့ဒီတန်းစုလိုက်လာတဲ့အခါရုံးလာတဲ့ချိန်မှာလည်းမလို့တောင်းပန်ပါတယ်။တောင်းဆဲတန်းစုလိုက်ဟို office ကိုပေါ့နော်ဒီ session square ဆက်တာရုံးကလာလည်းမလို့တောင်းပန်တယ်။ဒီသက်သွားတောင်းပန်တာလည်းလုပ်ပါတယ်။ဒီမှာသူတို့ကဟိုဒီမှာလာတွေ့မယ်ဒီအိမ်ကိုမလာနဲ့ဆိုလို့တွေ့တာအမတို့ကပထမချိန်ကသူတို့ဒီမှာလာတဲ့ဟာကိုလက်ခံပြီးပေါ့နော်တွေ့ပြီးအဲ့မှာလည်းမတို့တောင်းပန်ထားတယ်ဆိုတော့တော့ထိုင်တော့တွေ့မှာဟိုတစ်ခုချင်းချင်းပြန်ရည်ရဲဆိုလို့ရှိရင်တော့အမတို့ဘက်ကဒီ security level manager level ကစပြီးတော့ဒီ senior management team ပေါ့နော်အမတို့တောင်းပန်ထားတာသူ့ဘောင်းခုနှစ်ချိန်ရှစ်ချိန်အောင်ရှိပါတယ်ဟုတ်ကဲ့စီတီမတ်ဘက်ကထပ်မံပြီးတောင်းပန်မှုတွေပြုလုပ်တော့မှာမဟုတ်တဲ့အကြောင်းကိုကာယကံရှင်ဖြစ်သူဒေါ်ဂျူဂျူသင်းထံဆက်သွယ်မေးမြန်းခဲ့ရမှာလူကြားထဲမှာဖြစ်ခဲ့တာတွေအတွက်သတင်းစာတွေမှာပဲတောင်းပန်စီခြင်းပြီးစပြီးပြဿနာဖြစ်ကြတဲ့ကတောင်းဆိုခဲ့တာဒီတစ်ခုတည်းဖြစ်တယ်လို့ပြန်လည်ဖြေကြားခဲ့ပါတယ်ဖြစ်စဉ်မှာဇန်နဝါရီလ6ရက်နေ့နေ့လယ်3နာရီချိန်ကပါစစ်တပ်ကတူတင်မှာဆီယာမတ်တူဖြစ်တဲ့ဒေါ်ဂျူဂျူသင်းကဂျန်ရှင်စကွဲစီတီမတ်မှာဈေးဝယ်ရာမှာလက်မှတ်ကင်ထားတဲ့ဆွဲအတွင်တီတချောင်းထဲထားကြောင်းစီတီမတ်မှာဈေးဝယ်ရာမှာလည်းတီတချောင်းအပါအဝင်တခြားပစ္စည်းတွေအတွက်ငွေရှင်းကချန်ရှင်းစကွဲ3လောက်မှာရှိတဲ့77ကိစ္စမှာဈေးဝယ်ကပေါ်တီကိုအောက်ကနေကားငှားပြီးပြန်လာခဲ့ကြောင်းကျွန်းတော်လမ်းပေါ်အရောက်မှာလုံကြုံရင်9ဦးခန့်ကအနောက်မှပြေးလိုက်လာကကားကိုအတင်းရက်ခိုင်းပြီးရုံးကိုလိုက်ခဲ့ရန်ပြောဆိုခေါ်ဆောင်ခဲ့ကြောင်းသိရပါတယ်။အဲဒီနောက်စစ်ဆေးမှုတွေပြုလုပ်ခဲ့ပြီးမှမှားယွင်းထင်မြင်မိမှန်းသိတာကြောင့်တောင်းပန်တယ်လို့ပြောကြားခဲ့ကြောင်းအွန်လိုင်းစာမျက်နှာပေါ်မှာပြန်နှံ့လာခဲ့ပါတယ်။အဲ့လိုပြန်နှံ့ခဲ့ရမှာဒေါ်ဂျူဂျူသင်းအနေနဲ့လုံကြုံရင်အဖွဲ့ရဲ့ခေါ်ဆောင်ရာလမ်းတစ်လျှောက်မှာအများကြီးအထင်သေးတဲ့မျက်လုံးတွေကိုရင်ဆိုင်ခဲ့ရတဲ့အပြင်တခုတခုကဲ့သို့ဖမ်းဆီးခေါ်ဆောင်ခံခဲ့ရတာကြောင့်ကိုကျင်တရားသိခါပိုင်းအတွက်သတင်းစာအတွင်းကြေညာထည့်သွင်းပေးဖို့စီတီမတ်တာဝန်ရှိသူတွေကိုတောင်းဆိုခဲ့ပါတယ်။အခုလိုဖြစ်ပွားခဲ့တဲ့ဖြစ်ရပ်ပေါ်စီတီမတ်တာဝန်ရှိသူတွေအနေနဲ့ဖြစ်စဉ်အသေးစိတ်ကိုပြန်လည်သုံးသပ်ရာလှုပ်ထုံးလုံနီမှာအားနည်းမှုမရှိပေမဲ့ပြန်လည်အသုံးချမှုအပိုင်းမှာအားနည်းမှုရှိခဲ့တာကြောင့် Security Team အားလုံးကိုဖြစ်စဉ်ကိုကြည့်ပြီးပြန်လည်လေ့ကျင့်မှုတွေပြုလုပ်ပေးနေတယ်လို့သိရပါတယ်။ဒါ့အပြင်ဖြစ်စဉ်မှာလွဲမစွာဆောင်ရွက်ခဲ့တဲ့ဝန်ထမ်းတွေကိုလည်းချမှတ်ထားတဲ့စီမံစည်းကမ်းအတိုင်းအရေးယူဆောင်ရွက်ပြီးဖြစ်တယ်လို့သိရပါတယ်။